돌아시면 디바더 저널 체 모제 마스우미알로 음이삐타레 데 시리 뜻리네 메셋 삐지마레 파웬티 소타레 두리가로 아론 안 태양 고다네 예인 루조로 베 핏바레 아이 리 요테가 아론 안네 태양 가로 저널로 디 시니 묘마 내탄 자레 시니다레 바 드루 니야고 저널 디 안랭 카마레 오 페코 타바레 에러 고 안네 고 태양이 민글라 바 ပါပါခင်ဗျာအဲပထမဆုံးကျွန်တော်ကိုထင်အောင်ကိုမေးချင်တာကဒီအခုထွက်လာတဲ့စီးကိုမမထွက်သေးဘူးဒီစီးလေးတွေကတချို့သချင်းတွေကပြီးရလွန်ခဲ့တဲ့နှစ်20ကျော်လောက်တည်းကရေးစပ်ထားတဲ့ဒီသချင်းတွေကပြားတွေတွေဖြစ်နေတာဆိုတာကတော့ကျွန်တော်အဲ့ဒီတည်းကမုန်းငယ်ဆိုတဲ့သချင်းဆိုကျွန်တော်ကြားပြီးနားထောင်နေတာဆိုတော့အဲ့ဆိုတော့အဲ့အခုမှဘာအကြောင်းတွေအကြောင်းဒီလိုစီစဉ်ပြစ်တာလဲဆိုတာလေးကို
ကျွန်တော်တို့ကအဲ့ဒီတချင်းတွေဟိုအခြေခံပြီးတော့ဒီ series ဖြစ်လာတာဟိုတော့လွန်ခဲ့တဲ့25ရက်ကကျွန်တော်ကိုသားကိုရဲရင်လူကျော်ကိုမိုးကိုထေးကျွဲကိုလှမျိုးနောင်ကျွန်တော်တို့ကအဲ့စမ်းကြောင်းပေါ့လေအဲ့လပေးဆိုင်ကျွန်တော်လပေးဆိုင်မှာစုစည်းပြီးတော့ကျွန်တော်တို့ကြပြားတွေရေးကြတယ်အဲ့တန်စင်အပိုင်းစာတွေတချင်းအပိုင်းစာတွေရေးပြီးတော့ အခြေခံပြီးတော့အဲ့ရအခြေခံပြီးတော့မှဒီစီးရီးစ်ဖြစ်လာတာပါအဲ့ဒီတော့ရေးခဲ့တဲ့ကြပြားတွေတချင်းအပိုင်းစာတွေတန်စင်အပိုင်းစာတွေကိုပြန်လဲစုစည်းပြီးတော့မှဒီကျွန်တော်တို့တငယ်ချင်းတွေအမှတ်တရအနေနဲ့ series တစ်ခုလုပ်မယ်ဆိုပြီးတော့မှဒီအခု2019ကြာမှကျွန်တော်တို့အခုအချစ်မိုးဆက်မှတ်စုများဆိုတဲ့စီးရီးစ်လေးကိုကျွန်တော်တို့ဖန်တီးပြတာပါ အဲ့ဒီ series တဲ့မှာခုနပြောတဲ့ဟိုကိုထေးကျွဲတို့ကိုလှမျိုးနောင်လှမျိုးနောင်ဆိုရင်လှမျိုးနောင်ဆိုရင်ကျွန်တော်တို့ခွဲခွာွားတာလွန်ခဲ့တဲ့3နှစ်လောက်ထဲကဒါကိုကျွန်တော်ရှိတဲ့ရှိကြောင်းသားကောင်းဆောင်ဖြစ်ခဲ့ပါတယ်ဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့အခု အမွေကျော်ကိုအရန်ဟုတ်ကဲ့ကိုရန်ကမင်္ဂလာပါအဲကိုအရန်ကတော့ဒီ series ဟို season 8ဒီအသက်ငယ်ဆုံးလဲဖြစ်တဲ့ပြည်သားရှင်ပေါ့ဒီတချင်းလေးတွေကလည်းအရန်ကောင်းပါတယ် ပြီးတော့တချင်းရွေးတာအတန်ယူဆကအစပါမပြောကြမရှိဘူးတော်ဒီဆိုမှပြောမှဆိုလို့ရှိရင်ဒီလူငယ်ပြိတ္တအကြိုက်တွေ့မဲ့တချင်းတွေလို့ပြောလို့ရတာပါဗျာအခုလုံးလုံးစေကိုအရောင်အန်ကကျောင်းတက်နေတယ်ဆိုတော့ဘယ်မှာတက်ပြီးတော့ဘာတွေဘာတွေရည်တင်နေလဲဆိုတာပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်အခုဒီမှာပေါ့ဒီ APM College ပေါ့နော် Laureate University နဲ့ ချိတ်ထားတဲ့ APM College ဒီ Circular Key မှာပဲ ဟုတ်ကဲ့ business and communication ကျွန်တော်ကတော့စီပေါ် business ပေါ့ commerce စီပေါ်ရေးပေါ့စီပေါ်တက်နေပါတယ်အော်အဲ့တော့ဒီចောင်းသာလောက်တာကចောင်းတက်တာကအလုတ်လောက်တာနဲ့မတူတာတခုကဘာလို့ဆိုအလုတ်သမားကအလုတ်ပြီးွားလို့ရှင်အိမ်ပြန်လောက်ရှင်ဒါကိုယ်ပိုင်းအချင်းဖြစ်သွားပြီဒါပေမဲ့ចောင်းတက်တဲ့လူတွေကြတော့အဲ့ဒီចောင်းမှာရှိတဲ့ assignment တို့ project တို့ယူလာပြီးတော့လုပ်ရဆိုတော့သူအတော်ပင်မှားပါလေဆိုတော့ចောင်းတစ်ဖက်နဲ့ကျွန်တော်တို့ဒီအမှုပညာလို့လုပ်ရတာ တော့အခက်အခဲတော့ရှိမှာပေါ့ဘယ်လိုအခက်အခဲတွေရှိပြီးတော့ဘယ်လိုကြော်ဖြတ်လာရတယ်ဆိုတာကိုလည်းသိပြစေခင်ဗျဟုတ်တယ်ចောင်းစာများတယ်ပေါ့เนาะဘာဆိုဖိုင်နယ်ရေးရလဲရောက်ပြီးဆိုညားတယ်အဲ့ဒီအချိန်မှာလဲအဖေကဒီစီးရီးစ်ထုတ်တော့မယ်ဆိုတော့ကျွန်တော်ပါဝင်ဂျင်လာလို့မေးတယ်မေးလာတော့ဟုတ်ကဲ့ကျွန်တော်ပါဝင်ဂျင်တယ်ပေါ့เนาะဒါအဖေနဲ့အတူတွဲလို့ရတယ်လို့ဆိုတော့လဲက
ြန်နားထောင်ကြည့်ပြန်ဆိုကြည့်ပြန်နားထောင်ကြည့်လို့ဒီလိုမျိုးပဲလောက်ကြတယ်ကျွန်တော်တော့လည်းသူများရဲ့လည်းအဲ့လိုပဲလောက်ကြမယ်လို့အကြောင်းသားတည်မလားအကြောင်းတစ်ဖက်နဲ့တစ်ဖက်နဲ့ဆိုတော့ဟုတ်ပါတယ်လောက်ကြလူတွေလည်းအဲ့လိုပဲလောက်ကြမယ်လို့လည်းယူဆပါတယ်ပေါ့နော်အော်အဲ့တော့ဒီဒီမှာကြောင်းတိုင်ရင်လည်းအတန်သွင်းတာကဒီရန်ကုန်ပြန်ပြီးအတန်သွင်းရတာပေါ့ဆိုတော့ဒီမှာသွင်းသွားသေးတယ်ဟုတ်လားဒီကတချို့
ตะชู่ตะชิ้นเนี่ยကျွန်တော်တို့ဒီမှာဒီမှာတွင်းတာဗောလေအော်ตะชู่ชิ้นเนี่ยကျွန်တော်ဒီမှာတွင်းပြီးတော့ဟိုဗမာပြည်ကိုပြန်ပို့ပြီးတော့မှာဗမာပြည်မှာဟိုမှာတက်ပင်ပြန်ဟုတ်တယ်ပြန်ပေါင်းပြန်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 ပ
ဟိုဖြန့်ချိန်မလဲရန်ကုန်ဟောဗမာပြည်မှာဗောတရားဝင်စဖြန့်ချိန်မှာဒီလ15ရက်နေ့ဗောနော်အော်ဟုတ်ကဲ့ဒီလာမယ်ဒီလာဂျွန်လာ15ရက်နေ့ဂျွန်လာ15ရက်နေ့ဂျွန်လာ15ရက်နေ့ဆိုတဲ့နေရာနေမှာဟိုအဓိကဟိုစားဗောဟိုဘယ်လိုပြောမလဲတေးတန်ဒီဖြန့်ချိန်တောင်ငန်းဟောဖြန့်ချိန်တောင်ငန်းဘိုဘို music production နဲ့อ๋อโอเคดูๆป่ะเนาะอ๋อโอเคแบบเวลุยามะเนี่ยดิอ่ะเบลุเนี่ยမျိုးတွေมาเวลุยามะไอ้ยี่ยะเราတို့ဒီအခွေရန်ကုန်မြို့မှာပုံမှန်အခွေရောင်းတဲ့ဆိုင်ဆိုင်အကုန်တော်တော်များများมาเวลุရပါတယ်ရန်ကုန်တမြို့တည်းမဟုတ်ဘူးအဖေဖြန့်တဲ့ပမာတပီလုံးဒီပါလုံးဒီပါလောက်ပါတယ်မန္တလေးမုံရွာတော်တော်များများมาเวลุရပါတယ်ပမာတပီလုံးဒီပါဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်အခုလို့လာရောက်ဖြေကြပါတယ်အခုဟိုကုထေအောင်တို့ဟိုကောင်းဝယ်လို့ပရိသတ်တွေကိုဘာများပြောခြင်းနေလဲပြောကြရှိတယ်ပြောပြရပါတယ်ကိုလိုဒီမှာပြောရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗောနော်ဖိတ်တဲ့အတွက်လည်းကျွန်တော်တို့အခုလိုခေါ်ပြီးတော့တွေ့ဆုံတဲ့အတွက်လည်းကျွန်တော်တို့ကကိုပပတို့ရေဒီယိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လည်းအခုလိုလာရောက်ပြီးတော့ကျေးဇူးတင်ပါတယ်ဆိုတော့ဟုတ်ကဲ့အာတော်ရရှိမှာခင်ဗျာအခုကျွန်တော်အချစ်မိုးဆက်မှတ်စုများစီးရီးစ်ကကိုအရန်အန်ဒီဆိုထားတဲ့ခနာလေးနားပြစီဆိုတဲ့သင်းလေးကိုခန်းစားနားဆင်ပေးပါခင်ဗျာเจตุจะมาเลยประสงค์เมทวาเกเรเนยะตวยเมจีเมซวาเทงาเบมาเลไลโลชางาปัวยะไอ้ตะไอ้มาตวยคณะเราเพชาเบบาฮอคณะเลကနာလေးကနာလေးကနာလေးစပြစေတော့ကနာလောင်လေးတော့နာခွင့်ပေးပါမဲလုံးနေရပဲချင်းတီညာဝါယုံရင်းတို့လိုက်စားလို့နေမှလဲလောကကြီးကသိရဲ့ဆက်တဲ့ကနာလေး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 စပြစေတော့ခဏလုံးလေးတော့နားခွင့်ပေးပါခဏလေးနားပြစေခဏလေးနားပြစေခဏလေးနားပြစေခဏလုံးလေးတော့နားခွင့်ပေးပဒီကိုအရွန်အန်ခင်ဗျာဒီအခွေလေးကိုဝယ်ယူအားပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်စနေမှာဘယ်လိုမှာယူနားဆင်လို့ရမလဲမသိဘူးခင်ဗျာတော့ရောက်မယ်ပေါ့နော်ဟွာနောက်နှစ်ပတ်လောက်မှရောက်မယ်လို့ထင်ပါတယ်အွန်လိုင်းမှာလည်းရောက်မှုအစီအစဉ်ရှိပါတယ် iTunes ပဲဖြစ်ဖို့များမယ်လို့ယူဆပါတယ်နောက်နှစ်ပတ်လောက်မှပေါ့ဟွာပေါ့နော်အခွေဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီစနေမှာခိုင်းရှိနေတဲ့ဖုန်းနံပါတ် 04143272774 ကိုဆက်သွယ်နိုင်ပါတယ်0414327274တခြားနည်းနဲ့ဆက်သွယ်ခြင်းရတော့ကျွန်တော် Facebook page မှာပေါ့နော်အချစ်မို့ဒီကိုအရဟံကဒီခွေလေးကိုဝယ်ယူအားပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်စနေမှာဘယ်လိုမှာယူနားဆင်လို့ရမလဲမသိဘူးခင်စနေမှာတော့အခွေတော့ရောက်မယ်ပေါ့နော်ဟိုနောက်နှစ်ပတ်လောက်မှရောက်မယ်လို့ထင်ပါတယ် online မှာလည်းရောက်မှုအစီအစဉ်ရှိပါတယ် iTunes ပဲဖြစ်ဖို့များမယ်လို့ယူဆပါတယ်နောက်နှစ်ပတ်လောက်မှပေါ့ဟုတ်ပါတော့အခွေဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီစနေမှာခိုင်းရှိနေတဲ့ဖုန်းနံပါတ် 04143272774 ကိုဆက်သွင်းနိုင်ပါတယ် 04143272774 တခြားနည်းနဲ့ဆက်သွင်းခြင်းရတော့ကျွန်တော် Facebook page မှာပေါ့နော်အချစ်မိုးဆက်မှတ်စုများဆိုတဲ့ page လေးတက်လုပ်ထားပါတယ်အဲ့တော့အဲ့ဒီကနေတစ်ဆင့်နဲ့ဆက်သွင်းပြီးဝယ်ယူအားပေးနိုင်ပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်